အားလုံးပဲကိုစိတ်နှပြကျန်းမာချမ်းသာတော်မူကြပါစေခင်ဗျာ။ကိုနေသားသမီးအားလုံးကျန်းကျန်းမာမာချမ်းချမ်းသာသာနဲ့လိုရာဆန္ဒများပြည့်ကြပါစေလို့ဥဇာဗနာမယုဒေလေးမြတ်စွာဖြင့်ဆုတောင်းမြတ်တောင်ပို့သားပါရခင်ဗျာ။ကိုနေသားသမီးဒီစီဇန်ကိုစောင့်မျှော်ကြည့်ရှုတရားသူအားလုံးအလွန်အသုံးတဲ့မဲ့အလွန်အသုံးဝင်မဲ့အလွန်အစွမ်းထက်တဲ့ကျွန်တော်ကိုယ်တွေ့ပွဲတွေ့တန်ဗုဒ္ဓေကာရပူဇော်ခြင်းနဲ့တဲတဲ့ရေသွင်ရေရာဆိုတဲ့ရေရာဇန်တစ်ခုအကြောင်းကိုဒီနေ့ညစကားလက်ဆောင်ပါခြင်းပါလေဗျာတန်ဗုဒ္ဓေလို့ပြောလိုက်ရင်ကျွန်တော်မိတ်ဆွေခဏရသားမီအားလုံးရုတ်ဖတ်ဖူးပြီးသားကြားဖူးပြီးသားအလွတ်ရပြီးသားဖြစ်ပါတယ်တန်ဗုဒ္ဓေမှာတော့အရှိကျွန်းတန်ဗုဒ္ဓေအနောက်ကျွန်းတန်ဗုဒ္ဓေတောင်ကျွန်းတန်ဗုဒ္ဓေမြောက်ကျွန်းတန်ဗုဒ္ဓေအောင်တန်ဗုဒ္ဓေစသည်အားဖြင့်တန်ဗုဒ္ဓေနော်အမျိုးကွဲများစွာကိုလည်းပူဇော်ဝူးကြတဲ့သူတွေဖြစ်ပါတယ်အခုဒီနေ့ကတော့မြန်မာစကားမှာကိင္ဃာဝါလူသဲစုမကကုံသောအနန္တပွင့်တော်မူပြီးသည့်ဘုရားရှင်တို့ကိုပူဇော်တဲ့ဂါရာအဖြစ်တန်ဖိုးတွေကိုရွတ်ဆိုကြတာဖြစ်တယ်လို့ဆိုလို့ရှိတယ်နော်အဲ့တော့ဒီညပြောပြမယ့်အကြောင်းအရာဟာဟိုးလွန်ခဲ့တဲ့နော်အဘဘုံမင်းကောင်ထွက်ပွဲမမရအခုဆိုရင်65ကြိမ်68ကြိမ်နော်ဟိုး68ကြိမ်ဟို56ကြိမ်55ကြိမ်56ကြိမ်လောက်တုန်းကကျွန်တော်ဒီအဘဘုံမင်းကောင်ထွက်ပွဲခီးသွားရင်းနဲ့ဒီရေရာလေးတစ်ခုကိုဆန်းဆန်းပြပြရတာပေါ့နော်အဲ့တော့အဲ့ဒီရေရာမှာတဲနေနဲ့ပတ်သက်ပြီးတော့တဲနေပတ်သက်ပြီးတော့ဆောင်ရွက်ရတာဖြစ်တဲ့အတွက်ကျွန်တော်ကသုံးနံပေါ်နေပညာရမှာဟိုအင်္ဂါတယောက်တို့ဗုဒ္ဓတယောက်တို့ဆိုရင်တိမ်သွားတယ်လန်တဲခင်းလို့နော်ရေရာပြုခိုင်းနေရှိတယ်အဲ့လိုပဲစနေတယောက်တို့နောက်တနင်္ဂနွေတယောက်ဆိုရင်လည်းအဲတဲဖန်ကွက်မှာသာသနာအလံဆိုင်တို့လူခိုင်းနိုင်ရှိတယ်အဲ့တော့ဘယ်လိုပဲပြောပြောအရင်တော့ဗေဒင်နဲ့တွက်ပြီးတော့ပေးတယ်နောက်ကြတော့ကျွန်တော်ခொနည်းသားမီအားလုံးကိုအဲ့ဒါကိုလမ်းညွန်ပေးတယ်အလွန်အစွမ်းထက်တယ်အလွန်ထူးဆန်းတယ်အလွန်ထူးခြားတယ်ပေါ့နော်အဲ့တော့အဲ့ဒီနေရာလုဖို့အတွက်လိုအပ်တဲ့ပစ္စည်းလေးတွေကိုအရင်ပြောပြမယ်နော်နံပါတ်1ကတဲလို့တယ်တဲဆိုတော့ကျွန်တော်တို့ပြည်မာတော့ကတော့နော်နောက်ပြည်မျိုးနောက်ဖက်အရာရီမြေကမ်းမှာသွားကြုံလိုက်ရင်တဲပဲအခုလိုမျိုးရန်ကုန်တို့လိုမျိုးမျိုးမှာကြတော့အိမ်ဆောင်ပစ္စည်းတွေရောင်းတဲ့စီမှာတရားဝန်နေရာဝယ်လိုက်လို့ရှိရင်ရတယ်တဲဝင်လေးတွေနော်တဲဝင်လေးတွေလုံမယ်အဲတဲပေါ့နော်တဲလေးတွေလုံမယ်အဲ့လိုတဲဝင်လေးတွေအနှဲငယ်လုံမယ်နော်ဒုတိယအနှဲငယ်လုံမယ်ဒုတိယလိုအပ်တာကတော့ပကံများပကံများကဘာပကံများပဲဖြစ်ဖြစ်ရတယ်နော်ပကံများတစ်ချက်လုံမယ်နောက်တဲလုံမယ်ပကံများတစ်ချက်လုံမယ်နောက်တစ်ခါသာသနာအလံတစ်လက်လုံမယ်စက္ကူအလံလေးနော်အကယ်၍သာသနာအလံတွေကိုထုတ်ဝယ်လို့မရဘူးလို့ပြောဆိုရင်စက္ကူအလံလေးလုပ်မယ်စက္ကူအလံမှာအောင်လံလို့ရေးမယ်အောင်လံလို့နော်စက္ကူအလံမှာအောင်လံလို့ရေးမယ်စက္ကူဖြူလေးကိုအလံလို့လိုက်လည်းရတယ်သာသနာအလံဝယ်နိုင်တယ်ဆိုတော့သာသနာအလံဝယ်ဖို့လွယ်ရင်ပေါ့နော်အနားမှာဆိုင်နေရှိရင်ဝယ်ရင်လွယ်အိမ်မှာရှိတဲ့အလံဆိုရင်လုပ်ရတယ်သဲလို့တယ်သမင်းစားကျွေပကံများရွယ်ပကံတစ်ချက်လို့တယ်သာသနာအလံတစ်လက်လို့တယ်ပြီးတော့အမွှေးတန်ခွက်ကလေးလိုမျိုးတစ်ခုလို့တယ်အမွှေးတန်ခွက်ကလေးတစ်ခုအမွှေးတန်ခွက်ကအလံလဲမှာဆိုလို့အလံဆိုင်ဖို့လို့နော်ဒီလိုမျိုးလေးအမွှေးတန်ခွက်ခေးတစ်ခုလို့ရတယ်။အဲ့ဒါဆိုရင်ကျွန်တော်တို့ကဒီကျွေးပကံများတဲ့ကိုသဲတန်တန်ထည့်ရမယ်။သဲတန်တန်ထည့်ရမယ်နော်။ကျွန်တော်တူတူပဲပြောပြမယ်ဗျာကျွန်တော်လည်းပရီးတွေစိတ်နေရတဲ့လေဒီရက်ပိုင်းမှာအလုပ်နည်းနည်းများလို့နော်။ကျွေးပကံများတစ်ချက်သေးကိုသဲတန်တန်ထည့်ရမယ်။မြစ်နဲ့နီးတဲ့ဆိုရင်တော့မြစ်လိုပါလို့မှသွားကြုံလို့ရပါတယ်။မြစ်ကမ်းသားတွေမှာသဲတောင်မြင်တွေမှာအဲ့မြစ်သဲပဲ။ဒါကိုလည်းမြစ်သဲလို့ခေါ်တာပေါ့နော်။သဲသန်းနဲ့ကျွေးကံများလေးကိုဖဲ့ပါမယ်ကျွေးကံများလေးကိုထည့်လိုက်မယ်အဲ့လိုသဲသန်းနဲ့ထည့်ပြီးရင်အဲ့ဒီသဲမှာသာသနာအလံတစ်လက်ဆိုင်မယ်အလံလဲမှာဆိုရင်ထောင်ခွက်ခရီးနဲ့ဆိုင်မယ်နော်ဒီမှာသဲထဲမှာကျွေးကံများလေးကိုသဲထည့်ပြီးပြီသဲမှာအလံတစ်လက်ဆိုင်ပြီးပြီပြီးရင်မှွေးသောပန်းလေးလှူမယ်ဆိုတော့ဇပယ်ပန်းကတော့အလွယ်အကူဆုံးရှိရနော်မှွေးသောပန်းလေးတစ်မျိုးလှူမယ်အဲ့တော့ပန်းတွေပါချိတဲ့ခါကျတော့အလံလဲမှာလို့ဆိုပြီးတော့ကျွန်တော်ကအဲ့ကြမ်းထဲမှာဒီလိုအလံလေးကိုခွက်ခရီးနဲ့ထိုက်ထားတယ်။ကဲဒါဆိုရင်အလံလေးရဲ့ပန်းလေးရဲ့နောက်သဲလေးရဲ့အဲ့လိုလေးစိုက်ပြီးသွားရင်နော်ဒီမှာသဲလေးရပကံနဲ့ထည့်တယ်အလံလေးရဲ့စိုက်ပြီးသွားရင်အဲ့လိုစိုက်ပြီးသွားရင်ကျွန်တော်တို့ကတန်ဖိုးတွေတထောင်ပူဇော်မှာတန်ဖိုးတွေတထောင်ပူဇော်မှာတထိုင်ထဲနဲ့တနေထဲနဲ့တန်ဖိုးတွေတထောင်ပြီးဖို့လို့ဆိုတာအဲခက်ခဲပါလေ။ပင်လဲပင်မန်းတယ်။အဲ့တော့ကျွန်တော်တို့ကတနေ့ကိုတန်ဖိုးတွေ100 100ရဲ့ဆိုရင်တန်ဖိုးတွေတထောင်ဆိုဆေးရပြောင်းတန်ဖိုးတွေရွတ်ပေါ့ဒါမို့လို့ဟာမဟုတ်ဘူးကျွန်တော်တို့ကရွတ်ကိုရွတ်နိုင်တယ်တညာလို့ရွတ်ရင်ပြီးတယ်เนาะတနေ့ရွတ်ရင်ပြီးတယ်ပေါ့เนาะတန်ဖိုးတွေကအနည်းဆုံးမရွတ်အောင်ဆို9နိုင်ခွဲ6နိုင်ဝန်းကျင်လောက်ရွတ်မှတထောင်ပြည့်တယ်အဲ့တော့တန်ဖိုးတွေတထောင်တဲပကံထဲမှာသာသနာအလံစိုက်ပြီးတော့မှုသောပန်းလေးလှူပြီးရင်
အဲ့ဒါတမုဒိတထောင်မြတ်စွာဘုရားရှင်ကိုဒီတိုင်းလှူပြီးတော့တမုဒိတထောင်ယွတ်မယ်ခေငါဝါလူတဲစုမကကုံသောအနန္တဘုရားရှင်တို့အားသာသနာအောင်လံတော်နှင့်မှုသောပန်းကိုလှူဒန်း၍တမုဒိတထောင်ဖြင့်ပူဇော်ပါသည်ဘုရားဆိုဒီတဲမှာဘုရားလှူပြီးတမုဒိယွတ်မယ်အဲ့တော့ကျွန်တော်အဲ့ဒီနေရာလုံးမှကျွန်တော်လူကြီးသူမရဟန်းတန်ဃာတွေမေးတယ်အားလို့တဲတွေဗျာလို့အဲ့လိုမျိုးပေါ့နော်တဲတွေကိုပကံနဲ့ထက်သာသနာအလံတွေဆိုင်အဲ့လိုမျိုးဘုရားကိုတဲတွေလှူလို့ရရင်လားလို့မေးတော့ဟောရဲဘုရားပွင့်တော်မူတဲ့ချိန်တော့လေတောတိယပုံနာကမျက်ရှိဆုပ်လှူပြီးပြင်ဖြစ်တယ်တဲ့ဘုရားတတ်တော်ရှင်ရှားရှိစဉ်ပြင်မြို့အနောက်ဖက်ဖိုးတောင်အရက်ကိုကြွလာတဲ့ချိန်မှာလေပွေးဖို့ပွေးမှာသူတို့စားမဲ့မြေမုံလေးတွေပေါ့နော်မြေလေးတွေကိုလှူဘူးတာပဲတဲ့ဘုရားကအဲ့ဒီမြေမုံတွေကိုအလူခမ်းပြီးဗျာဒိစကားတော်မိတ်နာပဲပေါ့နော်ဒီလိုတန်ရှင်းသောတဲပေါ့နော်တန်ရှင်းသောတဲတန်ရှင်းသောပန်းမြက်လှူဒန်းတဲ့ဥစ္စာအเจ้าမဲ့မဟုတ်ပါဘူးတဲ့ဒါဘေးရင်ကိန်းကန်းအရာကိုပဲလှူလို့ရတယ်ပေါ့နော်အဲ့တော့တောက်ကြနံတဲကိုတောက်ကြနံသာသနာလံစိုက်ပြီးတော့မွေသောပန်းနဲ့လှူဒန်းပြီးတော့တန်ဘုဒ္ဓေဆိုသောတအခေယတောက်ကြနံနဲ့စတဲ့ကားတော်ကိုတထောင်ပူဇော်တာတန်ဘုဒ္ဓေတော်အဲ့တော့နောက်တစ်ခါကျတော့ဆရာတော်ကြီးကပြောလဲဆိုအလုတ်ကောင်းပါရဲ့กว่าတဲ့မင်းကလည်းငါတို့ပရိရွတ်လို့ရှိရင်တဲ့စံမန်းတဲမန်းဆိုပြီးတော့တဲတောင်မန်းပြရတာပဲတဲ့အဲ့လိုမန်းပြရတဲ့မှာရှိတယ်ရေမန်းစံမန်းတဲမန်းရှိတယ်တဲကငါတို့လူခမ်းပြီးမန်းပြတာပဲတဲ့အဲ့ဆိုတဲလူတယ်ဆိုတဲ့ဥစ္စာအာကာရောကမဖြစ်ဘူးအပြစ်မဖြစ်ပါဘူးဘာလို့ကျွန်တော်အများသူငါပြောပြရတဲ့ခါကျတော့တချို့ဒီလိုမျိုးကိစ္စလုတ်ကောင်းတယ်မလုတ်ကောင်းဆိုတာလေးပါကျွန်တော်ဒါလေးတွေဟိုနားလည်စီခြင်းလို့အရှင်းပြတာဖြစ်ပါတယ်เนาะအဲ့တော့တူတူလူရင်းပြောရင်ဒီလိုကများတခြားထဲမှာတဲကိုအပုံလိုက်ပုံမယ်ပြီးရင်မွေးရန်ခွက်ကလေးတစ်ခုလိုမျိုးတဲအလဲမှာတဲမယ်ပြီးရင်သာသနာအလံတစ်လက်ဆိုင်မယ်မွေးသောပန်းလေးလှူမယ်အကယ်၍စပယ်ပန်းမရရင်နှင်းစီပန်းမွေးတဲ့ပန်းလေးပေါ့နော်တစ်ခုလှူမယ်အဲ့တိုင်းကိုလှူပြီးရင်တန်ဖိုးတွေကတော့တထောင်ပြည့်အောင်ယွတ်မယ်တနေ့ကိုပရိဒဘာစိတ်မယ်ဆိုရင်တော့ဆယ်ရက်စိတ်ရမှာပေါ့နော်တန်ဖိုးတွေတထောင်အဲ့လိုတန်ဖိုးတွေတထောင်အဲ့လိုပူဇော်လိုက်ပြီးရင်တနေ့ချင်းစိတ်ရင်တော့ဒီပန်းလေးနွမ်းသွားရင်ပန်းလေးလဲမယ်ပေါ့နော်အဲ့တန်ဖိုးတွေလှူပြီးစိတ်မယ်စိတ်ပြီးသွားရင်အဲ့ဒီတဲကိုပြန်စွန့်တဲ့ခါကျဗမာစွန့်မလဲဆိုတော့ပန်းအိုးတူတဲကိုဥမာကျွန်တော်ကတော့ရွက်လာပန်းမင်ပေါ့နော်အနီးစားဆုံးဆိုရွက်လာပန်းမင်အိုးလေးနဲ့စိုက်ထားတဲ့ပန်းအိုးတူတဲကိုအဲ့တဲတွေကိုစွန့်ရမယ်ကြောင်ပြန်ပြောမယ်တဲကိုပကံထဲမှာသာသနာအလံစိုက်မယ်မှုသောပန်းလှူမယ်ပြီးရင်အဲ့တဲလှူထားတဲ့အလူပြုတ်ပြီးရင်တံမိုးတွေတစ်ထောင်ပြည့်အောင်ယွတ်မယ်တနေ့တည်းနဲ့ပြည့်ရင်လည်းရတယ်တနေ့ကို100နဲ့100ရက်ခွဲပြီးတစ်ထောင်ပြည့်လည်းရတယ်ဒါပေမဲ့တဲလှူထားတော့မှတံမိုးတွေတစ်ထောင်ပြည့်တဲ့အထိအောင်ယွတ်ရမယ်တနေ့ကို2ရက်ခွဲပြီးတထောင်ပြည့်လဲရတယ်3ရက်နဲ့တထောင်ပြည့်လဲရတယ်အဓိကဆိုလိုချင်တာအဲလှူထားတဲ့အချိန်မှာတန်ပုတ်တွေပူဇော်တာတထောင်ပြည့်အောင်ပူဇော်ရမယ်အဲ့လိုပူဇော်ပြီးရင်အဲ့ဒီအဲကိုစွန့်လို့ရပြီအဲ့လိုစွန့်ပြီးတဲ့အဲကိုကျတော့ဘယ်မှာစွန့်ရမလဲဆိုတော့ကိုယ်အိမ်ရဲ့ပန်းအိုးတိုးတဲ့ကိုစွန့်ရတယ်ပန်းအိုးဆိုတော့အနီးစားကားဆုံးအကောင်းဆုံးဆိုရင်တော့ရွက်လာပန်းမင်းတပင်စိုက်ထားတဲ့ပန်းအိုးတဲ့ကိုအဲ့လှူထားတဲ့အဲတွေအားလုံးစွန့်လိုက်ရတယ်စွန့်ထားလိုက်ရတယ်နော်အဲ့လိုစွန့်ပြီးသွားရင်အဲ့လိုစွန့်ပြီးဆိုရင်နောက်ထပ်ကိုယ့်ရဲ့တံဘုဒ္ဓေကာလာပြီးတော့ပြီးတော့နောက်ထပ်6ရက်ကတော့မြတ်စွာဘုရားရှင်ကိုညကြရင်ရေချမ်းကတ်တယ်ကတ်ပြီးမနေ့ကျရင်အဲ့ရေကိုစွန့်ပြီးတော့ညမကတ်ထားတဲ့ရေကိုစွန့်ပြီးတော့ခုနကတော့စွန့်ထားတဲ့သဲတွေထည့်ထားတဲ့ပန်းအိုးရေလောင်းရအဲ့ဒါသဲတွေကိုရေသွင်းပြတဲ့သဲတွေကိုဘုရားရှင်ကစွန့်ထားတဲ့ရေသွင်းပလိုက်တာအဲ့လိုသဲတွေကိုရေသွင်းပလိုက်လို့ရှိရင်ရေသွင်းပလိုက်တဲ့ကုသိုလ်သဲတွေကိုရေသွင်းပလိုက်တဲ့ဓာတ်ပြုတ်ပလိုက်ရင်ကိုယ်သဲတွေကိုရေသွင်းရမယ့်ကိစ္စတွေအလုံးအဲ့ဒါနဲ့ပြီးသွားတယ်တဲတဲ့ရည်သွန်ဖြစ်မဲ့ကိစ္စကြီးအလုံးအဲ့ဒါနဲ့ပြီးသွားတယ်အဲ့တော့အဲ့ဒီနေရာလေးကအဲ့လိုလုပ်ရတယ်ပေါ့နော်အဲ့တော့ကျွန်တော်မိတ်ဆွေများမှာကိုဗစ်ကာလလည်းဖြစ်တယ်တဲတဲ့ရည်သွန်တယ်ဆိုတာအလီအလွန့်ဖြစ်သွားတယ်ဆိုတဲ့မြန်မာစကားပါဟာဒီနှစ်တော့ကွာလုတ်တာလုတ်ရတယ်အကုန်လုံးတဲတဲ့ရည်သွန်ပါပဲအကုန်လုံးဆုံးရှုံးသွားတယ်နော်အကုန်လုံးပိတ်ဆို့သွားတယ်အကုန်လုံးမရလိုက်ဘူးအလဲဟတ်တာဖြစ်သွားတယ်ပေါ့တဲတဲ့ရည်သွန်တယ်ဆိုတော့ပြန်ကောက်ယူလို့မရတော့ပေါ့နော်ဥပမာတရားကိုကိုကပတ်စံချီလိုက်တယ်အဲ့လိုကပတ်စံပြန်မပေးတော့ဘူးဆိုဟာတဲတဲ့ရည်သွန်ပဲကွာဒီကောင်ပေးလိုက်တာပြန်ကိုမရတော့ဘူးပေါ့နော်အဲ့လိုပဲအပင်နေပြိုးတွေစိုက်ထားတယ်အသီးမပွင့်နိုင်ဘူးဟာတဲတဲ့ရည်သွန်ဖြစ်သွားတယ်ပေါ့နော်အဲ့ဒီပန်းအိုးတွေကတဲတဲ့ကိုရည်သွန်ရင်အဲ့လိုဆုံးရှုံးမဲ့တဲတဲ့ရည်သွန်ဖြစ်မဲ့ကိစ္စကြီးအလုံးအဲ့နဲ့ပြီးသွားမဖြစ်တော့ဘူးဆုံးရှုံးမဲ့ဟာတွေမဆုံးရှုံးတော့ဘူးအဲ့လိုပဲကိုကတဲတဲ့ရည်သွန်ဆုံးရှုံးနေတဲ့ကိစ္စတွေရှိရင်လည်းအဲ့လိုတဲနဲ့အဋိဌံလို့အဲနဲ့တန်ဖိုးတွေရွတ်ထားတဲ့တဲကိုရည်လောင်းမလိုက်ရင်ဆုံးရှုံးထားတဲ့ကိစ္စတွေအတွက်ပြန်ပွင့်လာတယ်ခင်ငါဝါလူတဲစုမကပွင့်တော်မူသောဆိုဖျားပွင့်တာကိုရှ िख ိုးထားတဲ့ဓာတ်ကြောင့်ပြန်ပွင့်တယ်။ဆုံးရှုံးနေတဲ့ဟာကြီးပြန်ရတယ်ပေါ့နော်။အဲ့ဒီနေရာလေးကိုဗမာရတာလဲဆိုတော့အယံခံမရဆံပါလေ။ဘဝတုဒ္ဒအဖြစ်မှတ်မှတ်သားသားအဖြစ်ကျွန်တော်ဒီနေ့ညပြောပြခြင်းနဲ့နော်။ကျွန်တော်ဟိုးလွန်ခဲ့တဲ့အဘဘူမင်းက96ကျင်းမြောက်ပွဲဖြစ်တော့ဟိုကျွန်တော်တို့ပုံပေါင်းကိုသွားကြတာပေါ့နော်။သွားကြတော့ပုံပေါင်းသွားတော့လမ်းမှာ
ကျွန်တော်တို့ကြောက်ပတောင်းတို့နော်ကြောက်ပတောင်းတို့အဲ့လိုပတ်ဝန်းကျင်လမ်းအသည့်မိတ်ဆွေရှိရဲ့ရွာလေးတရွာကိုကျွန်တော်တို့ကဝင်းလေအဲ့ချင်းကကျွန်တော်ကပြည်မြို့မှာအခြေဆိုင်ပြီးတော့ဘေးရန်စခန်းလေးကိုစတင်ပြီးတော့အကောင့်ထဲဖောနေတဲ့အချိန်အဲ့ကျွန်တော်နောက်မှာအဲ့တုန်းက live ဖူးတဲ့မိတ်ဆွေတွေလည်းပါတယ်ဆရာအကြောင်းဆရာမလေးတို့နော်နောက်ကျွန်တော်ရဲ့မိဘဆွေမျိုးအမျိုးအသိုင်းဝိုင်းတွေတို့အဲ့လို live track ကားလေးနှစ်စီးနဲ့လူ45ယောက်ကျော်ကျော်60ဝန်းကျင်လောက်အဲ့လောက်ဝန်းကျင်ပေါ့နော်အဲ့ဒီနဲ့သွားကြတယ်တော့ကြတော့အဲ့လိုကျွန်တော်တို့ကြောက်ပြောင်းရွာတရွာလေးကိုဝင်ပြီးတော့နှုတ်ဆက်ကြတဲ့အချိန်ရောက်တော့ရွာထိပ်မှာရေချမ်းစင်လေးတစ်ခုတွေ့တယ်။ရေချမ်းစင်လေးတစ်ခုကရေအိုးလေးကိုရေချမ်းစင်ကရေစင်လေးထဲမှာတဲထားတယ်။ဒါပေမဲ့အဲ့ရေချမ်းစင်ရဲ့အောက်မှာရေအိုးရဲ့အောက်မှာသဲတွေခင်းထားတယ်။သဲလေးခင်းထားတယ်။အဲ့သဲလေးထဲမှာစဘာပင်လေးတွေပေါက်တယ်။စဘာပင်လေးပေါက်တယ်။အဲ့တော့ကျွန်တော်ကတွိုင်းလိုင်းနဲ့မောလာခါကျအေးဒီမှာရေချမ်းစင်ဟေးရေတောက်အောင်ဟေးဆိုပြီးတော့ရေချမ်းစင်ကရေခတ်တော့တယ်။တောက်ပြီးတော့ပို့တဲ့ရေလဲရောက်လာပေါ့။အဲ့လိုတောက်တဲ့အချိန်မှာကြီးရပူနေတယ်ပေါ့နော်ပိုးတော့ကိုကချီတုံချတုံဖြစ်နေတဲ့အချိန်မှာအနားမှာလူကြီးတယောက်ကလူလေးတဲ့ဟိတ်ကောင်းနဲ့မင်းနဲ့အဲ့ရည်တွေကိုတဲတဲ့သွန်လိုက်တဲ့ဆိုတော့အဲ့သွန်လိုက်တယ်ပေါ့နော်သွန်ပြီးတော့သူကဒီမှာတဲ့ရေချမ်းစင်တွေဘာလို့လှူထားလဲဆိုတာသိလားတဲ့အာခီးသွားတဲ့မောပန်းလာရင်ရေတော့ဖို့ရေချမ်းစင်လှူထားတာပေါ့ဦးလေးရဲ့ပေါ့လှူထားတာပေါ့အဲ့လိုဆိုတဲ့အဲ့ရေချမ်းစင်အောက်မှာတဲတွေဘာလို့ခင်းထားတာသိလားတဲ့အော်ဦးလေးရဲ့အဲ့ဒီရေချမ်းစင်အောက်တဲတွေခင်းထားရဲဆိုတာကရေချမ်းကိုအေးအောင်လို့တဲခင်းထားတာပေါ့ဘယ်ဟုတ်မလဲกว่าလူတွေတော်တော်များများဟာဘဝမှာကံဆိုးမှုမောင်ကြရင်အဟောတိကံတဲတဲ့ရေသွန်တွေဖြစ်ကုန်ကြတယ်တဲ့အဲ့တော့အလူရှင်ကခொနည်းသားသမီးလဲတဲတဲ့ရေသွန်ဖြစ်တဲ့ဒုက္ခတွေကကင်းဝေးပါစေလှူဒန်းသောငါသည်လဲတဲတဲ့ရေသွန်ဖြစ်တဲ့ကိစ္စတွေကကင်းဝေးပါစေလို့ဆုတောင်းပြီးတော့ရေချမ်းစင်အောက်မှာတဲကိုခင်းပြီးလှူထားတာกว่าတဲ့အဲ့တော့မင်းတောက်ပြီးတော့ရေလေးနဲ့အစတိပိုတဲ့ရေစတိကိုတဲတဲ့သွန်လိုက်ပါกว่าတဲ့မင်းဘဝမှာတဲတဲ့ရေသွန်ဖြစ်တာတွေကလွတ်ပါလိမ့်မယ်အာကျွန်တော်အဲ့ဒါလေးကိုခေါင်းထဲမှာတဲလာပြီးဝင်လာတယ်။ဝင်လာပြီးကျွန်တော်ဗီရင်ငန်းကိုပြန်ရတဲ့ခါကျဗီရင်တွက်တယ်။တောက်ကြဂျိုကအားကောင်းနေရင်တောက်ရိုးစင်အောင်မှာတဲခင်းပြီးတော့မကြာခဏတောက်ပြီးပိုးတဲ့ရေနဲ့သွန်ခိုင်းတယ်။အဲ့ရနေပြီးတော့ကျွန်တော်နောက်ကြတော့ကျွန်တော်ဂမ်ဘီယာဘလိုင်းဘက်မှာပတိတွေစိတ်လာတယ်။ကျွန်တော်နောက်အားထုတ်လာတဲ့အချိန်တော့တန်ဖိုးတွေကလာနဲ့ပတ်သက်တဲ့ဟာကိုကျွန်တော်ကြက်ကြန်နာလှုပ်ဖူးတယ်။တန်ဖိုးတွေနဲ့ပတ်သက်ပြီးဖိုးတောင်မှာဖုန်ကြီးဝှက်ပြီးတော့45ရက်လုံးလုံးနေဘူးတယ်။ဖိုးတောင်ကပရိသတ်တွေဖိုးတောင်ဘက်ကပတ်ဝန်းကျင်ရလူတွေဆိုရင်သိတယ်ဖိုးတောင်ဆိုတဲ့တောင်ကလည်းပြည်မြို့မှာမြတ်စွာဘုရားရှင်ကိုယ်တိုင်တတ်တော်ထင်ရှားကြွချီတော်မူပြီးဗျာဒိတ်မိတ်နဲ့တောင်ဖခင်ကဒါဖြစ်မယ်လို့ပြောတဲ့နေရာတကယ်ကိုအာနာဇက်ပြင်းတဲ့နေရာတကယ်ကိုလက်ညှိုးညွံ့အာနာရှိတဲ့နေရာအဲ့တော့အဲ့ဒီနေရာမှာကျွန်တော်ကအဲ့ဒီတန်ဖိုးတွေနဲ့ပတ်သက်ပြီးဒိဋ္ဌံလို့တော့ခင်းငါဝါလူသဲစုမကကုံတော့အနန္တဘုရားရှင်များဆိုတဲ့ပွင့်တော်မူပြီးတဲ့ဖခင်တွေကိုရည်စူးတာအဲ့တော့ဆရာတော်တစ်ပါးနဲ့ပြောပြတော့ပွင့်တော်မူတဲ့အရေးအတွက်များပြားတဲ့ဖခင်တွေကိုမိုးဆက်မိုးပေါက်တို့မကရေတွက်ရင်မရတော့လို့လည်းပြောလို့ရတယ်။စိုးစံစိမ့်တို့တကယ်တော့ရေတွက်ရင်မရတော့များပြားလာတော့လို့လည်းပြောလို့ရတယ်။ဒါပေမဲ့အဲ့လိုမသုံးဘူး။နော်ခင်းငါဝါလူတဲစုမကကုံတော့လို့ပဲသုံးတယ်။အဲ့တော့တဲအပွင့်လေးတွေတဲအပွင့်လေးတွေများစွာတော့ပွင့်ပြီးတော့ဖျားလို့ရှ िख ိုးတာတဲ့။အဲ့တော့မင်းတန်ဖိုးတွေနဲ့ရှ िख ိုးမယ်ဆိုရင်တော့မင်းတဲတွေနဲ့ဖျားစီတီပူဇော်ပြီးတော့ရှ िख ိုးပါဆိုတဲ့အခါကျကျွန်တော်ပကံများထဲမှာတဲကိုဇီတီလေးမျိုးပူတာ။အဲ့ကြောင့်မလို့မြန်မာကံမီယာဖြစ်စေဗုဒ္ဓဘာသာမှာဖြစ်စေတဲပုံစီဒီဆိုတဲ့ပေါ်ပေါက်လာတာအလဟတာမဟုတ်ဘူးဒါတဲပုံစီဒီတဲတာဒါပေမဲ့ကျွန်တော်ကတဲပုံစီဒီလို့တောင်းပြတွားပြီးမပြောချင်ဘူးဒါပေမဲ့တဲပုံစီဒီဆိုတာမြမဓလေထုံနှန်းစင်တာမြမကံမီယာမြမဗုဒ္ဓဘာသာမှာအရေးကြီးတဲ့အထက်မှာပါတယ်နောက်ဆုံးမိတ်ပြောမယ်ဆိုရင်ဒီရရားလေးကိုပေးတာကကျွန်တော်ကဒီစကားကိုတော့မပြောချင်ဘူးဒါပေမဲ့ပြောပြရတော့မှာပေါ့နော်ဒါဟာကျွန်တော်တို့အမှန်တကယ်ပြောရင်တော့ကတ်ကျော်ရရားပါကျောင်းအိမ်မက်မက်လို့တာပေးမှာပါကျောင်းဒီရက်စေပေါင်းခတဲ့ညမှာပေးသတ်တွေတော့ကျွန်တော်လက်ဆောင်တွေပေးခြင်းနဲ့နောက်ပေးသတ်တွေတော့လည်းကျွန်တော်ထူးထူးခြားခြားရေရာတစ်ခုကြက်ကြန်နနာပေးခြင်းနဲ့ဒီရေရာ3ညပြောမှာပါမနက်ဖန်ညလည်းဒီကြောင်းမပြောမှာအဲ့တော့ဒီရေရာဟာခင်းငါဝါလူတဲစုမကကုံတော်ဖျားရှင်တို့ကိုတန်ဖို့တွေတထောင်တော့ထောင်ရတာမလဲတော့ဘူးရွတ်တယ်အလံထူထားတယ်မလဲသွားတော့ဘူးအောင်းလံထူထားတာနော်အောင်လံထူထားတဲ့ကိုမိသားစုကိုကတ်လည်းမရောက်နိုင်တော့ကိုမိသားစုတို့လည်းမလဲနိုင်မလဲနိုင်မွေးသောပန်းလေးလှူထားတယ်။နော်အပွင့်ထက်ကိုတို့အညံခိုင်မဖြစ်တော့ဘူး။အဲ့တော့အရေးကြီးတဲ့ရေတရားပါဒီတဲ့ကျွန်တော်ပို့ပြီးတော့ခန်းခန်းနာနာကြီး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 ပေါ့နော်ဟိုကျွန်တော်ကြွားဝါပြီးမပြောချင်ဘူး။ဒါပေမဲ့ဒီရေတရားဟာပွင့်တော်မူပြီးတော့ဖခင်အဆူဆူတို့ကိုရှစ်ခိုးတဲ့ရေတရားတဲပုံစီဒီတဲတဲ့ရေတရားနောက်တစ်ခါသာသနာအောင်လံထူတဲ့ရေတရားကံမြင့်တဲ့ယရေယကတ်ကြော်တဲ့ယရေယကောင်းကျိုးချမ်းသာအများကြီးဖြစ်စေတဲ့ယရေယအဲ့တော့ကျွန်တော်မိတ်ဆွေများမှာဒ
ဒီရရဆောင်ရွက်ရတဲ့အတွက်ဘာမှဆုံးရှုံးစရာနင့်နာစရာအကျိုးရုပ်စရာတကယ်မရှိပါဘူးကျွန်တော်မေတ္တာကြီးစွာဒါမှမဟုတ်ကျွန်တော်တကယ်ခင်သောတကယ်တန်ရောစေရှိသောစိတ်နဲ့ကျွန်တော်ဒီအစီအစဉ်လေးကိုပြောပြတာပါအဲ့တော့တဲဖြူဖြူတန်တန်လေးမြေတဲလေးနဲ့ရှားပါသာသနာအလံလေးတစ်လက်ရှားပါပန်းလေးအနှဲငယ်ရှားပါမွေးတံခွက်ကလေးရှားပါပုဂံများလေးတစ်ချက်ရှားပါအဲ့ဒါကိုပူဇော်ပြီးတော့တန်ဖိုးတွေကတော့တထောင်ပြည့်အောင်ရွတ်ပါရွတ်လို့ရတဲ့သဲမန်းသဲမန်းဖြစ်သွားပြီနော်ရွက်လို့ရတဲ့သဲမန်းကိုစွန့်ပြီးတော့ရွက်လာပန်းအိုးသို့မဟုတ်နော်ရွက်လာပန်းအိုးသို့မဟုတ်ကိုစိုက်ထားတဲ့ပန်းအိုးလေးမှာသဲလေးကိုစွန့်ပါအဲ့သဲပေါ်မှာဖျားရဲ့စွန့်တဲ့ရည်အလုံးအဲ့မှာလောင်းပါသဲတဲ့ရည်သွန်ဖြစ်မဲ့ကိစ္စတွေအလုံးလည်းလွတ်သွားလိမ့်မယ်ကို့မှာကြုံတွေ့နိုင်တဲ့ဆုံးရှုံးနေနိုင်တဲ့ကိစ္စတွေလည်းလွတ်သွားလိမ့်မယ်ကြုံတွေ့နေရတဲ့အခက်အခဲပြဿနာအလုံးလည်းလွတ်သွားလိမ့်မယ်ဖျားအဆူဆူကိုရှစ်ခိုးပြီးတော့ကုသိုလ်ဒိဋ္ဌံပြုတဲ့တကယ်ကောင်းတဲ့ယရိယာတစ်ခုဖြစ်တဲ့အတွက်ရဏာမြတ်သုံးပါးကိုဥထိတ်ထားပြီးတော့ကျွန်တော်မိတ်ဆွေများဒီတန်ဖိုးတွေတထောင်နဲ့စူးစမ်းအားထုတ်လုံးလာပြုစေခြင်းနဲ့ဆိုပြီးတော့ဒီရရားလေးအကြောင်းလမ်းညွှန်လိုက်တာပါเนาะအားလုံးကိုစိတ်နှပြကျမ်းမာချမ်းသာပါစေတန်ဖိုးတွေဂါရတော်အစွမ်းနဲ့လူဝင်ဆန္ဒအားလုံးပြည့်ကြပါစေလို့ဒီကနေ့ပြီးတော့သုတောင်းမြတ်တာပို့ရင်းနဲ့ဒီနေ့ညတန်ဖိုးတွေဒိဋ္ဌံနဲ့တဲတဲ့ရည်သွန်ရရားစမ်းအကြောင်းလေးကိုစကားလက်ဆောင်ပါလိုက်ပါတယ်เนาะ